니가 베두고마 저런 로가 베미치 카인세 친구 솔루션 디 아우나레가ကျွန်တော်ထားခဲ့တယ်လို့ only မိနေရာမှာမိတ်ဆွေတို့ဒီကနေပြီးတော့ကျွန်တော်တို့ပေါ့နော်ဒီနေရာမှာရှိနေတဲ့နေရာကနေပြီးတော့ Simoro ကိုကျွန်တော်နှိပ်လိုက်မယ်ပြီးရင် only မိနေရာမှာကျွန်တော်တို့ထားလိုက်မယ်အားလုံးပဲမင်္ဂလာပါ Master Soul Channel ကမိတ်ဆွေများအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာမိတ်ဆွေတို့ကျွန်တော်လာပြီးတော့ပြောပြပေးမယ့်ညီလန်းလေးကတော့ Facebook ပေါ်မှာကိုနဲ့ပေတူတွေတငယ်ချင်းဖြစ်ထားတယ်ဆိုတာကိုတခြားတော့တူတွေကိုယ့်ရဲ့ wall မှာကိုယ့်ရဲ့ profile မှာလာပြီးတော့ကြည့်ရင်မတွေ့ရအောင်ကိုတငယ်ချင်းတွေကိုဖတ်ထားတဲ့နီလန်းလေးကိုဒီဗီဒီယိုမှာကျွန်တော်ပြင်ပြီးတော့ပြပေးမှာဖြစ်ပါတယ်ဒီနီလန်းလေးကတော့တီဗီတာမိတ်ဆွေများလည်းရှိမှာပါဒါပေမဲ့မတိတဲ့မိတ်ဆွေများနဲ့ကျွန်တော်ရဲ့ဒီ chat box မှာလာပြီးတော့မေးထားတဲ့မိတ်ဆွေများအတွက်ကိုကျွန်တော်ဒီဗီဒီယိုလေးမှာကျွန်တော်တင်ပေးမှာဖြစ်ပါတယ်โอเคမိတ်ဆွေများအနေနဲ့စိတ်ဝင်စားမယ်ဆိုရင်ဗီဒီယိုလေးကိုဆက်လက်ပြီးတော့ကြည့်ရှုသွားနိုင်ပါတယ်โอเคဆိုတော့ပထမဆုံးအနေနဲ့ကျွန်တော်တို့ရဲ့ Facebook ပေါ်ကတကယ်ချင်းတွေကိုကျွန်တော်တို့ဖတ်ထားတော့မယ်ဆိုလို့ရှိရင်အရင်ဆုံးကျွန်တော်တို့ရဲ့ Facebook ထဲကိုကျွန်တော်တို့တွားလိုက်ရင်ပေါ့နော် Facebook ထဲကိုကျွန်တော်တို့တွားလိုက်မယ်โอเคအခုကျွန်တော်တို့ Facebook ထဲရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီဖက်နာတွေကထုံးစံတိုင်းပေါ့နော်စက်တိန်ထဲကိုတွားမှာဖြစ်တဲ့ကြောင့်မလို့ဒီရင်းချောင်း၃ချောင်းရှိတဲ့ menu ထဲကိုကျွန်တော်တို့တွားလိုက်မယ်ဒီမှာနှိပ်မယ်โอเคကျွန်တော်တို့ဒီမှာနှိပ်ပြီဆိုလို့ရှိရင်ကျွန်တော်တို့အောက်ပြန်ပြီးတော့ကျွန်တော်ဆင်းသွားလိုက်ပေါ့နော်အောက်ဆင်းသွားမယ်ဆင်းပြီးတော့ကျွန်တော်တို့ဒီအောက်နားလေးက setting and privacy ဆိုတဲ့နေရာမှာပေါ့နော်ဒီနေရာလေးမှာကိုကျွန်တော်တို့နှိပ်ပေးမယ်နှိပ်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ထပ်ပြီးတော့ကျွန်တော်တို့ဒီ setting ဆိုတဲ့နေရာပေါ့နော်ထပ်ပြီးတော့တစ်ချက်ပြင်ပြီးတော့နှိပ်ပေးမယ်တကယ်လို့မိတ်ဆွေတို့ရဲ့ဖုန်းထဲမှာဒီလိုပုံစံလေးတွေမလာဘူးဆိုလို့ရှိရင်မိမိရဲ့ဖုန်းထဲမှာ Facebook application ကို update တင်ပေးလိုက်ပေါ့နော် Play Store မှာတွားပြီးတော့ update လုပ်ပေးလိုက်ပါโอเคကျွန်တော်တို့ဒီမှာရောက်ပြီဆိုလို့ရှိရင်နောက်ထပ်ကျွန်တော်တို့ဒီအောက်ကျွန်တော်တို့တစ်ချက်ဆင်းသွားပါတော့တွားပြီးတော့ကျွန်တော်တို့ဒီမှာပေါ့နော် how people find and contact you ဆိုတဲ့အားလေးပေါ့နော်ဒီနေရာမှာကိုမိတ်ဆွေတို့တွေ့လာမသိဘူးဒီနေရာမှာကိုကျွန်တော်တို့တစ်ချက်နှိပ်ပေးလိုက်မယ်အဲ့နေရာမှာကျွန်တော်တို့ချက်နှိပ်ပေးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီလိုပုံစံလေးရလာမှာဖြစ်ပါတယ်โอเคပေါ့နော်အခုဒီနားလေးမှာဆိုလို့ရှိရင် who can send your friend request ဆိုတဲ့ဒီနေရာမှာအောက်နားလေးမှာပေါ့နော်အဲ့တော့ကျွန်တော်တို့အနေနဲ့ကိုယ့်ရဲ့Facebook မှာရှိတဲ့တကယ်ချင်းတွေကိုတခြားတော့သူတွေဝင်ပြီးတော့ကြည့်လို့မရအောင်ဖတ်ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ who can see your friend list ဆိုတဲ့နေရာမှာကိုကျွန်တော်နှိပ်ပေးလိုက်မယ်โอเคအခုကျွန်တော်တို့ဒီထက်ရောက်ပြီဆိုလို့ရှိရင်ကျွန်တော်မိတ်ဆွေတို့ရဲ့အကောင့်မှာဆိုလို့ရှိရင်အများမြင်အောင်ကျွန်တော်တို့ထားခဲ့တယ်ဆိုလို့ရှိရင်ဒီမှာပေါ့နော်ဒီအမှန်ချစ်ကလေးကဒီအပေါ်နားလေးက publish နေရာမှာရှိနေမှာဖြစ်ပါတယ်အဲ့လိုရှိနေတဲ့ဟာလေးဆိုလို့ရှိရင်ကျွန်တော်တို့ရဲ့အကောင့်ထဲမှာဘယ်သူတွေနဲ့တကယ်ရှင်းဖြစ်ထားတယ်ဆိုတာသူများတွေလာကြည့်လို့ရှိရင်မြင်ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့အနေနဲ့ကဘယ်သူကမှကျွန်တော်တို့ကဘေးမချိခိုင်းစေချင်ဘူးဆိုလို့ရှိရင်ဒီအောက်နားလေးကကျွန်တော်ထားခဲ့တယ်လို့ only မိနေရာမှာမိတ်ဆွေတို့ဒီကနေပြီးတော့ကျွန်တော်တို့ပေါ့နော်ဒီနေရာမှာရှိနေတဲ့နေရာကနေပြီးတော့ Simoro ကိုကျွန်တော်နှိပ်လိုက်မယ်ပြီးရင် only မိနေရာမှာကျွန်တော်တို့ထားလိုက်မယ်ပေါ့နော်ဒီလိုလဲကျွန်တော်ထားလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ Facebook account ထဲမှာရှိတဲ့တငယ်ချင်းတွေပေါ့နော်ကျွန်တော်တို့ဘယ်သူတွေနဲ့တငယ်ချင်းတွေဖြစ်ထားတယ်ဆိုတာကိုတခြားတော့ကိုနဲ့တငယ်ချင်းမဖြစ်တဲ့တူတွေတခြားတော့တူတွေလာပြီးတော့ကြည့်မယ်ဆိုလို့ရှိရင်မြင်ရမှာမဟုတ်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့အနေနဲ့ပြန်ပြီးတော့အများမြင်အောင်ထားမယ်ဆိုလို့ရှိရင်ဒီနေရာမှာပြန်ထားပေးလိုက်ပါတော့โอเคဆိုတော့ကျွန်တော်ဒီကနေထွက်လိုက်ပါတော့မယ်ဒီဗီဒီယိုလေးမှာတော့ကျွန်တော်ဒီလောက်နေပဲရှက်တန်လိုက်ပါတော့မယ်ဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးရှိမယ်လို့လည်းမျှော်လင့်ပါတယ်မိတ်ဆွေတို့အနေနဲ့အကျိုးရှိမယ်ဆိုရင်ဗီဒီယိုလေးကို like share များလုပ်ပေးတွားနိုင်ပါတယ်ဗီဒီယိုအောက်က subscribe ဆိုတဲ့နေအောင်စာသားလေးကိုနှိပ်မထားသေးရင်လည်းဗီဒီယိုအောက်က subscribe ဆိုတဲ့နေအောင်စာသားလေးကိုနှိပ်ပြီးတော့ဘေးနားခေါင်းလောင်းလေးပေါ်လာရင်ခေါင်းလောင်းလေးကိုပါတီးထားခဲ့ဖို့တောင်းဆိုချင်ပါတယ်နောက်ထပ်ကျွန်တော်ရဲ့ YouTube channel ကတင်လိုက်တဲ့ဗီဒီယိုများကလည်းမိတ်ဆွေတို့ထံအကြောင်းကြားပေးလာမှာဖြစ်ပါတယ်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါ